residence PCT ကိုစပြီး design လုပ်တုန်းက equal living and equal living ဆိုတဲ့ concept ကိုစဉ်းစားမိခဲ့တာပေါ့လေဒီ concept လေးဖြစ်လာတဲ့အဓိကအချက်ကတော့ client တွေရဲ့လိုအပ်ချက်ပေါ့ဒီ ALA မှာအသက်3-4နှစ်လောက်ကစပြီးတော့နေခဲ့ရပါအဲ့တော့အဖိုးတွေဖွားရင်းနဲ့ဆူစီနေခဲ့ကြရပါအခုမှအိမ်တော်ကြပြီးတော့ကလေးလေးရလာတဲ့ခါကျတော့မိဘတွေနဲ့ရောသားသမီးတွေနဲ့ရောအတူတူလေးဖို့အတွက်အိမ်လေးတစ်လုံးဆောက်ဖို့အတွက်ဖြစ်လာခဲ့ပါတယ်သူတို့ငယ်ငယ်တုန်းကတော့သူတို့ဖိုးဖွားခိကထင်ရှားတဲ့ architecture style နဲ့စောက်ထားတဲ့အိမ်မှာနေခဲ့ကြတာပေါ့လေဒါပေမဲ့ကိုပိုင်အိမ်လေးတွေစောက်မယ်ဆိုတဲ့အချိန်ကျတော့ contemporary modern style မျိုးနဲ့သူတို့စောက်ချင်ကြပါတယ်ပြီးတော့ဒီ project လေးကမြေခွက်တစ်ခွက်ပေါ်မှာပဲအိမ်နှလုံးပိုင်းရတဲ့ design မျိုးဖြစ်နေပါတယ်အဲ့ဒါကြောင့် economy ဖြစ်တဲ့ modern design မျိုးကိုပဲရွေးချယ်ဖန်တီးပေးခဲ့ပါတယ်သူတို့တွေကဒီပတ်ဝန်းကျင်မှာပဲငယ်တွေကကြီးပြင်းခဲ့တယ်အဲ့ဒါကြောင့်ပဲဒီပတ်ဝန်းကျင်မှာပဲသူတို့အိမ်လေးစောက်ချင်ကြတယ်အိမ်ဆောက်တဲ့ခါမှာမတို့နေရာစဉ်းစားတာပေါ့နော်နေရာစဉ်းစားတဲ့ခါကျတော့မတို့ဒီနေခဲ့တဲ့ဒီနေရာလေးပါပဲနေပဲဆိုပြီးတော့မတို့ဆောက်ဖြတ်ခဲ့ကြပါတယ်ဆောက်ဖြတ်တဲ့ခါကျတော့မတို့ဒီမောင်လေးတွေလည်းတိုက်နေတယ်ပေါ့ဘယ်လိုဆောက်ကြမလဲပေါ့နော်ဆိုတော့ဒီချက်ထဲပါပဲအိမ်လေးနှလုံးစစ်တူဆောက်မယ်ဒါပေမဲ့အတွေးကလိုအပ်ချက်တွေကတော့မတူကြဘူး။မရဲ့မောင်လေးကတော့သူရဲ့အလုပ်စတူဒီယိုပေါ့ဓာတ်ပုံစတူဒီယိုလေးပါခြင်းနဲ့အမကတော့ကလေးလေးရှိတော့ဒီကလေးလေးအတွက်အခန်းလေးလိုချင်တယ်ပေါ့နော်။အဲ့လိုမျိုး requirement တွေမတူဘူးပေါ့အဲ့လိုမျိုးတွေတော့တိုင်ပင်ခဲ့ကြတယ်။ client အနေနဲ့စကားပြောကြည့်တဲ့အခါမှာကျတော့သူတို့ရဲ့လိုအပ်ချက်တွေမတူညီနေရလဲတွေ့ရတယ်။အပြင်ပန်းမှာပဲတစ်ထက်တည်းကြတဲ့အိမ်ပုံစံမျိုးကိုပဲသူတို့လိုချင်ကြပါတယ်ဒီအိမ်ရဲ့ planning ကိုစဉ်းစားတဲ့အခါမှာတော့ပုံစံမတူတဲ့မိသားစုနှစ်ခုပေါ့လေဒါပေမဲ့လည်းသူတို့ကတပုံစံနဲ့တူတဲ့အိမ်လေးမှာနေကြမှာဆိုတော့နည်းနည်းစဉ်းစားခဲ့ရတာပေါ့လေအဲ့တော့အိမ်လုံးရဲ့မြင်ညီတက်ကတော့ function တွေအတူတူပဲ living dining kitchen မိတ်ရုံဒါရတော့ပါမယ်ကျန်တဲ့ပထမတက်မှာရှိမဲ့အခန်းကြီးအကြောင်းမှာနည်းနည်းလေးကွဲလွဲလာမှာပေါ့လေကလေးလေးတွေပါတဲ့မိသားစုမှာကြတော့ family living ဖျားခန်းပြီးရင်ကလေးတွေအတွက်တော့ play room ပါတယ် master bed 3ခန်းနဲ့bedroom တစ်ခန်းလို့ပါမယ်ပေါ့လေအကယ်၍လိုအပ်လာလို့ရှိရင်တော့ play room ကိုလည်း bedroom အနေနဲ့အသုံးပြုနိုင်ပါတယ်ဓာတ်ပုံပညာရှင်ပါတဲ့အိမ်ဘက်မှာကြတော့family living ဖျားခန်းနဲ့ master bed 2ခန်းပါပြီးတော့အပေါ်ဆုံးထပ်ကိုတော့သူ့အတွက် photo studio အနေနဲ့ design ပြုလုပ်ပေးခဲ့ပါတယ်အမတို့စောက်ပေးမဲ့လို့ရှာတာပေါ့နော်ဆိုတော့အမတို့စောက်ပေးနိုင်မဲ့အဖွဲ့အစည်းနှစ်ခုသုံးခုနဲ့စကားပြောပြခဲ့ကြတော့သူတို့တွေကဒီ architecture ကိုအထူးပြုထားတဲ့လူတွေမဟုတ်တဲ့ခါကျတော့အမတို့ခုနလိုချင်တယ်ဆိုတဲ့လိုအပ်ချက်တွေကိုတော့ကွက်တီမလုပ်ပေးနိုင်ဘူးပေါ့နော်ပုံမဖော်ပေးနိုင်ဘူးပေါ့ပုံဖော်ပေးနိုင်ဘူးမတို့အဲ့နဲ့ဒီတိုက်တို architect နဲ့စကားပြောပြခဲ့ကြတယ်စကားပြောပြတော့အမတို့လိုချင်တဲ့ဟာလေးပြောပြရဲဒီတိုက်တို architect ကလည်းသူတို့တွေမတို့ပြောတဲ့ဟာလေးတခြားနားထောင်ပြီးရဲ့ခါကျတော့မတို့မစင်စားမိရဲ့ချက်တွေပေါ့ပုံမှန်မစင်စားမိရဲ့ professional advice တွေလည်းသူကပြီးရဲဆိုတော့အတွက်ကိုလည်းပြောကြပါတယ်အဓိကအိမ်ကြီးရဲ့ကွာခြားချက်ကတော့တကားဖွင့်ဝင်ခြင်းမှာမြင်မဲ့လေကားတွေပေါ့လေစတူဒီယိုဘက်မှာရှိတဲ့လေကားဆိုလို့ရှိရင်သူ့ရဲ့family living ကိုဖျက်သွားစရာမလိုဘဲနဲ့စတူဒီယိုပေါ်တန်းရောက်နိုင်အောင် straight flight အရှိကိုပြုလုပ်ပေးထားပါတယ်ပြီးတော့ဒီအိမ်နဲ့အိမ်မှာကျတော့အဝင်ထွက်ဖြစ်နေတဲ့ balcony လေးတွေရှိပါတယ်ပထမတက်က balcony ဆိုလို့ရှိရင်အိမ်မှာရှိတဲ့မိသားစုတွေအကုန်လုံးသုံးလို့ရအောင်ပြုလုပ်ပေးထားပါတယ်ဒုတိယထက်က balcony ကကျတော့ private balcony သဘောမျိုးနဲ့ပဲ design လုပ်ပေးခဲ့ပါတယ်ပထမတော့ဒီအင်းကတစ်လုံးနဲ့တစ်လုံးအတွင်းငန်းလိုအပ်ချက်တွေကမတူတာရဲ့ပြီးတော့ဒီအပြင်ပုံကျတော့တစ်ထပ်တည်းတူချင်တာပေါ့နော်ဆိုတော့တစ်ဖက်မှာလည်းနေရာအနေထား limitation ရှိတာကြောင့်မလို့ကျွန်တော်တို့နည်းနည်းတော့စိတ်ပူမိတယ်ပေါ့တကယ်တမ်းdesign လေးထွက်လာတယ်အိမ်လေးဆောက်လုပ်ပြီးစီးတဲ့ခါမှာတော့ကျွန်တော်မိသားစုလိုအပ်တဲ့အတိုင်းရတယ်ပေါ့နော်ဒီ channel မှာအိမ်လေးနှလုံးစင်လို့ရတဲ့အတွက်ကျွန်တော်တို့ကျင်းတယ်ပြီးတော့ကျွန်တော်တို့ကြိုက်တဲ့သဘာဝအလင်းရောင်ပြီးတော့လေဝင်ထွက်ပေါ့လေအဲ့ဒါလေးအားလုံးရအောင်လေဒီ Taito Architects ကလေချာလေးစဉ်းစားပေးထားတယ်အပြင်ဒီ channel မှာဆိုလဲကလေးတွေ
ဆော်လို့ရတဲ့လုံလောက်တဲ့အနေအထားလေးအကျယ်ဝန်းလေးရှိအောင်ဟိုလေဒီဇိုင်းဆွဲပေးထားပါတယ်အဲအကြောင်းမို့လို့ကျွန်တော်တို့ဒီသဘောကျပါတယ်ဒီဇိုင်းဆွဲတဲ့အချိန်မှာရောဒီအိမ်လေးစောက်တဲ့အချိန်မှာပါအခက်ခဲနဲ့ဖိအားတော့အနည်းငယ်ရှိတာပေါ့လေဒါပေမဲ့လည်းarchitect တယောက်အနေနဲ့တော့ကိုယ်ဒီဇိုင်းလေးတွေမြေပြင်ပေါ်မှာဖြစ်ပေါ်လာတာမြင်ရတာကျဉ်းနေစရာပါပဲရှင်